အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ဖတ်ပြသွားမယ့်ဝိတုတူလေးကတော့ဆရာမင်းလူရဲ့တောင်မင်းမြောင်မင်းဆိုတဲ့ဝိတုတူလေးပဲဖြစ်ပါတယ်ရှင်။တောင်မင်းနဲ့မြောင်မင်းငွေဒီအချိန်ကဲတော့ကုန်လဲ၏။ထို့အတူအချိန်ဒီလည်းငွေကဲတော့ပင်ကုန်လဲ၏။တခုကွာခြားသည်ကအချိန်ဒီအလကားရသည်။ကုန်ဆုံးသောကာလများအတွက်အလိုလျောက်အစားတို့ဝင်ရောက်လာနိုင်သည်။ငွေကြတော့ဒီလိုမဟုတ်။အလိုလျောက်ဖြည့်ဆည်းမပေးနိုင်သေး။မီတို့ပင်ဖြစ်စေအချိန်နှင့်ငွေသည်လူကိုမဆောင်တတ်ခြင်းတော့တူတူပင်ဖြစ်၏ဤတို့ဖြင့်အချိန်နှင့်အမြငွေကကုန်နေပြီအချိန်နှင့်အမြန်နှုံးကိုငွေကမီအောင်မလိုက်နိုင်သောအခါသူတွင်အကြက်အတဲပေါ်လာလေတော့သည်ကျွန်တော်အလုတ်ကပုံမှန်ငွေဆိုတာမဟုတ်ပါဘူးပြာဟုသူပြောလေရှိသည်ပြောသည့်အခါတိုင်းလဲထိုစကားများအတွက်စိတ်ထဲကကြေး၍ပြုံးမိမည်ဖြစ်သည်ပုံမှန်ငွေမဟုတ်လျေပုံမှန်ဝင်ငွေပေါ်ဟုတွေးမိတော့ကြောင်ဖြစ်သည်တကယ်တော့သူ့အလုပ်ဒီလဲပုံမှန်အလုပ်မဟုတ်ချေပုံမှန်လောကအတွင်းလှည့်လည်ခြင်းလည်းနေရသူသာဖြစ်သည်သူသည်ဆက်နောက်ကြည့်ခေါ်ဆက်စရာဤတပည့်လည်းလုပ်ဘူးသည်စာလည်းဝင်စီကြည့်ဘူးသည်ဆက်ပြင်စရာလည်းလုပ်ဘူးသည်ဆက်ကူရောစာပေစီစီရေစသည်တို့ကိုထုတ်ဝေသူပုံနှိပ်သူတို့ကိုစားသွားပေးရသည်အလုပ်ကလည်းလုပ်ဘူးသည်တကူရီတကာရာနေခဲ့တုန်းကတိတ်အေးမကြီးဖြစ်တယ်လို့နေဖြစ်တယ်လို့စားလို့ရသည်ပတ်ဆက်မရှိလဲဘူးစရာမလို့တငယ်ချင်းပေါင်းတဲ့တယောက်ယောက်စီကဆွဲလိုက်ရုံပဲကြောချစရာတနေရာတော့မှသူ့အတွက်ပြဿနာမရှိပုံနေတိုင်းဆက်ကူပုံများသည်သူ့အတွက်အကောင်ဆုံးစိန်ရှိသောမွေရာများထို့သို့လုံရင်ပင်အိမ်အောင်ကြခဲ့သည်ခုဆိုလျင်ခလေးနှစ်ယောက်တောင်ရနေပြီတားနေမရနေဖြစ်လာသောအခါအရင်လိုနေလို့မရတော့အိမ်အောင်တစ်ခုကိုထူထောင်မိပြီဆိုသောအခါထိုအိမ်အောင်ဤစားဝတ်နေရတာဝင်ကိုမပြတ်မကွက်ထမ်းဆောင်ရလေတော့သည်စာဝင်နေရဆိုဒီကလေးကနေ့စဉ်နဲ့အများရှိနေတော့ဖြစ်စဉ်တရားဖြစ်သည်တရားလောက်မစားပဲမဝေဘဲမနေဘဲမရနိုင်စားခြင်းဝတ်ခြင်းနေခြင်းမှလွဲ၍တရားလောက်ခွင့်ယူမည်ဆိုလို့မဖြစ်ချင်းထို့ကြောင့်သူသည်အလုတ်ကိုကြိုးကြိုးဆဆလောက်ရသည်အိမ်တော်ကလာတော့ကအစဉ်ပြေတလောက်ရောင်ရောင်ရှိသည်တားတယောက်ရလာတော့နည်းနည်းတည်လာသည်တမီတယောက်ထပ်မံဖွားမြင်ခဲ့သောအခါအများကြီးတည်လာလေသည်မကြကနာဆိုလိုငွေချေးပြက်လက်မှုနှင့်ကြုံရတတ်သည်အခုလေသူ့မှာအခက်ခဲတွေ့နေသည်သူသည်ပုံနှိပ်တိုက်တိုက်မှာဖောင်းစားစာပြင်တရားအဖြစ်ဝင်ရောက်လောက်ကင်နေခြင်းဖြစ်၏ဖောင်းစားအဖြစ်အလုံများလျင်များသလိုနဲလေနဲသလိုလောက်ရသည်ဒီလအပိုင်းအတွင်ဆက်ကိုအခြေချက်ခက်ခဲကြောင်းပုံနှိပ်တိုက်မှာအလုံပါလာသည်ထို့ကြောင့်သူ့ဝင်ငွေလည်းလျော့လာခဲ့သည်မနေ့ကဆက်မောင်းနဲ့တကူကြိုးသွားသည်လေးငါးရက်လောက်ပြင်ရသည်ထို့ရက်များအတွင်သူအလုံလက်မဲ့ဖြစ်သွားသည်ဆိုသည့်သဘောသူတို့ပုံနေတက်ကစနေနေ့တိုင်းငွေရှင်ပေးသည်ဒီနေ့မှာအင်္ဂါနေ့ရှိသေးသည်စနေနေ့ရောက်သည့်တိုင်သူ့အတွက်မျှော်လင့်ချက်မရှိချေတနင်္ဂနွေနေ့ကစက်ပိတ်တဲ့ဖြင့်အလုံးမလုံးဖြစ်ခဲ့မနေ့ကတနေ့လာညနေပိုင်းဆက်ကြိုးသွားသည်ဒီတစ်ပတ်အတွင်းတရက်စာသာရစရာရှိ၏ကြိုတင်ငွေကလေးပါလေးတောင်းလို့လည်းရကြင်ရမည်တိတ်တော့မကျင်းသည်ပုံနေတိုက်ပန်ရှင်ကလည်းဆက်ပြေရတာနဲ့အလုံးပါတာနဲ့ဆိုလေငွေရှိခြင်းမှရှိမည်ရှိလို့ကြိုတင်ငွေထုတ်ပေးသည်ပင်ထောင်းထုံငွေကအကျွေးအဖြစ်တင်ရှိသွားသည်တည်ကြတဲ့သတင်းကကြွက်လိုက်သေးသည်မကင်းရမကင်းသောမင်္ဂလာဆောင်တွေလာတော့မည်နှစ်ဖက်မိဘများအနက်ကတယောက်ထဲသားကြံ့ရခဲ့သောအဖေအိုကြီးကိုကတော့ခြင်းသည်ခလေးနှစ်ယောက်ကိုလည်းအင်ကြီးလေးတစ်ထည်ကြီးလောက်ဝယ်ပေးသေးသည်ဒါရီထောင်လောလောဆယ်စားဖို့တောက်ဖို့ကအရေးကြီးသည်လက်ထဲမှာငွေ20ရော့ရော့သာရှိတော့သည်ဘလို့ပဲစီစီစီတုံတုံနှစ်ရက်သုံးရက်လောက်ထိုးပူပြီးခံမည်မဟုတ်မကုန်မပြေအကုန်ခံရမည့်ကိစ္စကရှိသေးသည်လန်စီသူမျိုးနဲ့ထွက်ရမည်ပတ်ဆက်ရှာရမည်ခြေတံခြေရမည်သူတို့စက်ပိတ်ထားတဲ့အချိန်တွင်တခြားဆက်တစ်ခုခုမှအလုတ်ကလေးပါလေးရလူရညာစုံစမ်းရမည်ပတ်ဆက်လေးငါးချက်နဲ့အကျွေးပြား40ယူပြီးမျိုးတဲ့ဘက်သို့ထွက်လာခဲ့သည်အိမ်ကထွက်တင်တော့တာကြီးကောင်ကဖီဖီဟယ်လီကော်ပတာဝယ်ခဲ့ပါဟုမာသည်သူ့ဖေကိုများမီလီယနာမှတ်နေသလားဟုတွေးမိသည်လန်ထရောက်မှသဘောပေါက်လာသည်မိဘုံတွင်လည်းလှဲကလေးမှချင်းဖြစ်သည်ဟယ်လီကော်ပတာမော်တော်ကလေယာဉ်ပြန်တင်မောစသည်ဖြင့်မိဘုံဆက်ကူဖြင့်ပြုလုပ်ထားသောကစားစရာအယုံများရောင်းသောဆိုင်ကိုတွေ့ရသောကြောင့်ပင်တားတို့သမီးတို့သည်လည်းသတင်းချုပ်မှတခြားကလေးများကိုကစားခြင်းရှာဖွေခြင်းလိမ့်မည်အဝိဇ္ဇာတစ်ကလေးတွေမပူဇာသည်ကိုပင်ကျေးဇူးတင်အောင်မည်သူအလုလုသောပုံနှိပ်တိုက်ကိုရောက်တော့ရှေးကန်းကစပွဲမှာခန့်ငန်ငိုင်ထိုင်နေသောတိုက်ရှင်မိန်းမကိုတွေ့ရသည်အဲ့ဒီမိန်းမစီကတော့ငွေချေးလိုရနိုင်စရာကြောင့်ရှိထိုကြောင့်ဆက်ကောင်းသွားပြီလားဟုလာကြည့်တာပါဟုအကြောင်းပြလိုက်ရသေးသည်ဒီဘက်ထဲပြီးရင်ကံကောင်းပဲလို့ပြောတတ်ကြတာပဲအခုလည်းတွင်ကုန်သွားကြတယ်သူတိုက်မှာခဏထိုင်ပြီးတော့ထွက်လာခဲ့သည်
သူအရင်အလုံးလုံးဖူသောပုံနှိပ်တိုက်တိုက်ကိုသွားသည်တခါတရံပုံနှိပ်တိုက်တွေမှာစပြင်းစရာမလာသဖြင့်ပိုင်ရှင်ကိုယ်တိုင်ပြင်ရသည့်အခါမျိုးလည်းရှိသည်ဒါမျိုးကြောင့်လည်းတနေ့တွက်လောက်တော့အလုံးရနိုင်သည်သူရတွင်သူထင်သလိုမဖြစ်ထိုပုံနှိပ်တိုက်သောဝင်ဝင်ချင်းစပွဲမှာအခန့်သာထိုင်နေတဲ့စပြင်းစရာတယောက်ကိုတွေ့လိုက်ရ၏တခြားတိုက်တွေမှာလည်းထိုတူပင်တိုက်တိုက်ကတော့စပြင်းစရာမရှိဟုဆိုသဖြင့်ဝမ်းသာသွားမည်ကြံလာရှိသည်အဲ့ဒါဗျာကျွန်တော်ခင်မလေးကိုပဲခေါ်ပြင်ခိုင်းရထားရတယ်စဲတန်းဆိုတော့တော်ရုံတယုံဆက်လုံးပေါင်းမှားတာလောက်တော့ပြင်းတတ်တာပေါ့လေအလောက်ကလည်းပါနေတော့စပြင်းစရာရဲ့လို့ခွန်မထားတော့ဘုရားကိုထိုတိုက်ရှင်ကအလိမ္မာဖက်၍ပြောလိုက်တဲ့ဖြင့်တက်လန့်ခဲ့ရပြန်သည်33လမ်းတိတ်ကရွှေကြည်ရဲ့လက်ဖက်ဆိုင်သို့သွားသည်ထိုဆိုင်မှာစပီလောကသားများဆုံးလေးရှိသည်အလောက်ကလေးပါလေခလုတ်တိုက်မိလို့တိုက်မိညာဆိုင်ထဲဝင်ပြီးလူရှင်သောဇပွဲမှထိုင်သည်ဇပွဲတို့ကဘာတောက်မလဲဟုမေးသည်မတောက်သေးဘူးပြီးမှဟုပြောလိုက်သည်သူလိုပင်လက်ဖေးတမ်းကြီးတကားကိုထိုင်ဆောင်နေတတ်သူမျိုးဒီဆိုင်မှာကြုံမှုနေပြီဖြစ်သဖြင့်ဘာမှထွေးထွေးတူတူမပြောပဲပြန်လဲထွက်သွားသည်ဆိုင်ထဲမှာသူနည်းသည့်သူတယောက်မှမရှိအတန်းကြာမှသူနည်းမြမန်းတက်မိတော့စားရေးစရာတရားဝင်လာသည်တခြားစပွဲလို့မရှိသဖြင့်သူ့စပွဲမှာလာထိုင်သည်တယောက်ထဲလားဘသူဆောင်နေရလဲဟုနှုတ်ဆက်ရင်းမေးသည်ကျွန်တော်တို့တိုက်ခတ်ဆက်ကြုံနေလို့ဆရာရဲ့အဲ့ဒါတခြားဆက်တစ်ခုများခဏတစ်ပြော့ဝင်လိုက်လို့ရမလားလို့ထွက်လာခဲ့တာကျွန်တော်လည်းထုတ်ဝေသူစီငွေလေးပါလေထပ်တောင်းမလားလို့လာဆောင်တာပဲတောက်ပြီးပြီလားဟုတက်ဆက်တယ်မေးတဲ့ပြင်တောက်မလို့ပဲအခုပဲရောက်တာစာရေးဆရာကလက်ဖက်ရည်နှစ်ခွန်းမသည်သူဒီမျောလေးချက်ကလေးတကူစဉ်းစားမိသည်စာရေးဆရာငွေရလျက်သူ့မျက်နှာနောက်ထားပြီးငွေစိတ်လောက်ချင်းမီထိုစာရေးဆရာကသဘောကောင်းသည်ထိုတွေးကလေးဖြင့်ထုတ်ဝေသူအလားကိုကူညီ၍စောင့်ပေးနေလိုက်သည်ထုတ်ဝေသူကအကြကြီးကြောင်စောင့်ပြီးမှရောက်လာသည်ရောက်ရောက်ချင်းထိုင်တော့မထိုင်ရသေးခင် sorry ပဲဆရာကြီးစားရက်ကြည့်သွားတာနည်းနည်းနောက်ကျသွားလို့ငွေမထုတ်ခဲ့ရဘူးဟိုဟာမနဲ့ပြန်မယူပါဆရာဖြစ်တယ်မဟုတ်လားဟုပြောလေသည်ညနေဆောင်ပြီးလမ်းစီရဲ့ပြား80နဲ့ဆက်လိုက်ဖို့ပြား30သာကျန်သွားသည်ကုန်သွားသည်ဘာမှအလုံးမပြေပြန်မို့သာရှိသည်စူးလိပြားလန်ကားမတိုင်တို့ရောက်ခဲ့သည်ထိုစဉ်တစုံတစ်ယောက်ကိုဖြတ်ခနဲတရားလိုက်သည်ကိုကျော်ကြီးသည်အစာကစက်ကူပွဲစားတစ်ယောက်ဖြစ်သည်အချီကြီးတချီပွားပါအောင်တိုးပြီးနောက်ပုံနေဆက်ပိုင်ရှင်ဖြစ်သွားသည်ဆက်ကိုဈေးကောင်းရမည့်အချိန်မှာထုတ်ရောင်းပြီးမော်တော်ကရောင်းဝယ်လုံနေသည်ဈေးချောင်ရသည်ကားအဆုပ်ပုတ်တွေကိုဝယ်ပြီးပြန်ပြင်ပေါက်ဈေးဖြင့်ပြန်ရောင်းခြင်းဖြစ်သည်လဲလဲဝဲဝဲရှိသည့်ဖြင့်အတော်အကျိုးဖြစ်သည်ဟုသိရသည်သူသည်ကိုကျော်ကြီးဆက်ကိုပွဲစားပွားကြတဲ့ကခင်မင်နေခဲ့ပူခြင်းဖြစ်သည်ကိုကျော်ကြီးပုံနေဆက်ထောင်းတော့ကလည်းသူကူညီခဲ့ပူသည်ကိုကျော်ကြီးနဲ့တွေ့လျက်ငွေ90လောက်တော့ချေးလို့ရနိုင်သည်ပြန်မပေးပါနဲ့ဟူတော့ပြင်ပြောချင်ပြောပေးလိမ့်မည်ဒီအချိန်ကိုကျော်ကြီးဘယ်မှာရှိနိုင်ဒီကိုသူသိ၏တကုံဟိုတယ်အပေါ်တက်ဘာကမ်းမှာအလဲမကြတကြဇပွဲမှာကိုကျော်ကြီးကိုတွေ့ရသည်ကြံအားလျော်စွာသူ့ဇပွဲမှာသူတယောက်ထဲပင်ထိုင်နေသည်ဇပွဲနာရှောက်သွားပြီနှုတ်ဆက်လိုက်သည်ကိုကျော်ကြီးကလာဗျာထိုင်ဟိုခရီးဦးကျော်ပြုသည်သူဝင်ထိုင်သည်ကိုကျော်ကြီးရှေ့မှာဖန်ခွက်တစ်ခွက်နဲ့ထည့်ထားတဲ့ရက်ရက်ကိုတွေ့သည်ဖက်ခွက်ကအပြီးထပ်မထားသည်ဖြစ်သည်ကိုကျော်ကြီးပုံစံကတော်တော်နဲ့မှန်ထားပြီးသားအခြေအနေကိုကျော်ကြီးကဇပွဲတို့ကိုဖန်ခွက်တစ်လုံးမှာလိုက်သည်သူအရက်တော့ကိုညင်းမိဟုစိတ်ကူးသေးသည်မတော့ဘဲနဲ့ဒီကိုလာသည်ဆိုလျင်ယုတ်တိမရှိမီဆိုရင်ဘာမှမပြောဘဲနေလိုက်သည်ဘဲကလားကိုကျော်ကြီးကမေးသည်33လမ်းကပါဗျာကိုကျော်ကြီးကကောင်းနေသည်ဘာမှထားမပြောဒူရဘူးကိုသူ့ဘက်တို့ပေးသည်သူတလေးယူပြီးမိညိဖွာဆိုင်သည်ဘာကန်းထဲတွင်မိခိုးငွေများအယက်နဲ့များပြဲမွန်ထုံနေသည်ဇပွဲတို့ကဖန်ခွက်တစ်လုံးလာချပေးသည်ချပြကိုကျော်ကြီးကပြောသည်ဖြင့်ဖန်ခွက်ထက်လက်တစ်လုံးလောက်ထည့်ပြီးရေခဲတတော်စူတော်များများရောဆက်လိုက်သည်အယက်ကိုတငုံငုံသည်တီဝိုင်ဖွဲကမြမတီလုံးဖြင့်စတင်ဧကန်နေပြီးကိုလိုချင်တာမပြောခင်သူ့အကြောင်းအရင်မေးရမည်လူမှုရေးထုံးစံရာသူ့စကားကိုစသည်ကိုကျော်ကြီးလုပ်ငန်းကန်ကန်ကောင်းရဲ့လားဗျမကောင်းဘူးကိုကျော်ကြီးကရှုံ့ရှုံ့မဲမဲပြန်ပြောသည်မေးလိုက်တာမှားပြီဟုသိလိုက်၏ဘာမှမတန်နိုင်ကိုကျော်ကြီးသူ့ကိုအရက်တိုက်ခြင်းမှာပြောသမျှနာထောင်မှုအတော့ဖြစ်သွားပြီဘလို့ဖြစ်လို့လဲဗျစကားထောက်ပေးလိုက်ရသည်ကိုကျော်ကြီးကဖန်ခွက်ထဲမှာအရက်လက်ကြံကိုရှင်းလိုက်ပြီအချင်းဒီတော်ဆိုးရယ်ဗျသုံးပြီးကနှစ်ဆင်းအချောင်ရလိုဝယ်လိုက်တာအခုတော့သုံးပြီးတွေနေသွားရမယ်ဆိုလို့ဈေးတွေထိုးကြသွားပြီလေအရက်ထက်တယ်ဒီဆိုတာမထဲတော့ရေခဲတစ်လုံးသာထည့်ပြီးတငုံငုံသည်ဆက်၍ကားနံပါတ်ကတစ်စင်းလည်းရှိသေးတယ်ကားကတော်တော်ဆုတ်တယ်လက်ပူတိုက်တာတော့အချိန်မရမှာမဟုတ်ပါဘူးသိကြပါလေနေနေခံရမှာပဲ
Di lo le bai hou mu le mu lo tu ga ma yin ma ya win byo yin tu byo ti go ko jaw gi cha kaung cha han ma du ti wa si do nge ji ni bi ma lu mya a sin ma pye chi mu so zat dai bai di ja le telephone jwe de la lai de de pong nei sa yang tha de a twa a myat khon le twa twin ya au mai chin naw bwa pyet tha ma bai bya hu sai pyet le bya byo di a yak go taw cha lai bian di ko jaw gi di saka pyet da ta ge bai bwa pyet ni di pong nan myo phyet ni di ခမရော အလောက်ကန်ကောင်းရလာဟုကိုကျော်ကြီးကလူမှုရေးရာမေးသည့်ပုံစံဖြင့်မေးသည်မဆိုးပါဘူးဗျာပုံမှန်ကလေးပေါ်ဟုသူဖြေသည်ဝင်ငါးဆက်ချေဖို့ကိစ္စမပြောတော့ဟုဆုံးဖြတ်လိုက်သည်ကိုကျော်ကြီးကိုအားပေးစကားအနှင်းငယ်ပြောပြီးနှုတ်ဆက်ထွက်ခါလာခဲ့သည်ကိုကျော်ကြီးအဖြစ်နဲ့နှိုင်းစားလိုက်တော့အခါသူ့စိတ်ထဲမှာတော်တော်ပေါက်ပါသွားသည်သူသည်တုံးပြီးကားဝယ်ထားသူမဟုတ်သဖြင့်ဆုံးရှုံးကြရမရှိတယ
yoga ga po yue dan mo shi ne di. Tong ya lao do sa di ya shi ne di di. Ke, pa lu di le hu a da da bi liye. Da gong ho de bo ma shin go yue se la ge li di. Me lu, da bin, di zi ma thang gu ya shi sang a.